Premier League ရဲ့ထိပ်တန်းအသင်းဖြစ်တဲ့ Arsenal အသင်းဟာလာမယ့်နွေရာသီမှာအလွတ်ပြောင်းရွှေ့ခြင်းနဲ့ရရှိမဲ့ဒိုင်ဘာလာနဲ့အကျိုးသဘောတူညီမှုရရှိခဲ့ပါတယ်။လာဆောင်ငွေတပတ်ကိုပေါင်100,000ခွဲအထိပေးချေသွားမှာဖြစ်ပြီးတော့ Arsenal မှာကျောင်းနံပါတ် 14 ကိုဝစ်ဆင်သွားမှာဖြစ်ပါတယ်။ဒန်နဲ့နဲ့မကြီးရတဲ့ပြက်လုံးတွေလိုပဲဒီနေ့ကတော့ April Fool's နေ့ဖြစ်တဲ့အတွက်မြန်သမျှတွေ့သမျှကိုမယုံဖို့အတွက်ကြိုတင်ပြောလိုပါတယ်။အပေါ်က Arsenal နဲ့ဒိုင်ဘာလာသတင်းလိုပါပဲ။ကျင်းလို့ရမယ်ကျင်းလို့ရမယ်ဆိုပြီးတော့တောသားမှန်သမျှကျင်းပတ်ထည့်တဲ့ကြတဲ့ဒီ April 1ရက်နေ့မှာနိုင်ငံတကာကသတင်းဌာနကြီးတွေကိုတိုင်ကျင်းတယ်မှာကပဲမိတ်တလင်တွေပါထည့်တဲ့ကြပါတယ်။နောက်ထပ်မြည်ရတဲ့ပြက်လုံးတွေအများကြီးရှိပါသေးတယ်။လာမယ့်ကမ္ဘာဖလားပွဲမှာဒိုင်းတွေရဲ့ဆုံးဖြတ်ချက်တွေတိကျစေဖို့အတွက်တစ်ခုကိုပေါင် 9,000 တန် VAR မျက်မှန်တက်ပြီးတော့ပွဲတွင်ကြီးကြပ်စေမယ်ဆိုတဲ့ကျင်းမျိုးလည်းရှိပါသေးတယ်။တကယ်သာဒီလိုဆိုရင်ဒိုင်းတွေခမမျက်မှန်ကြီးတကားကားနဲ့ဟိုပြေးလိုက်ဒီပြေးလိုက်ဆက်ပြတဲ့လင်ပြောက်တဲ့အဖြစ်မျိုးဖြစ်နေမှာမြင်အောင်မိပါသေးတယ်။ဒါကတကယ်ဖြစ်လာမှာမဟုတ်ပေမဲ့တောသားချင်းသိတဲ့ဒီအခွက်ကို The Sun လို့မီဒီယာက April 1ရက်နေ့မှာတင်ခဲ့ပြီးတော့ရုပ်တိကြီးနဲ့ပြောခဲ့တာကြောင့်မလို့တချို့ဘီလက်ကတောသားတွေတော့ယုံခဲ့ကြပါသေးတယ်။ဒီလိုချိန်မှာနောက်ထပ်တောသားချင်းသိတဲ့အခွက်ကတော့ Manchester United ကစ조사ခဲ့ပြီးတော့မအောင်မြင်ခဲ့တဲ့ဂျင်းပဲဖြစ်ပါတယ်။ United သမိုင်းတခြားအကောင်းဆုံးတွင်ကုန်များဆိုပြီးတော့2018ခုနှစ် April 1ရက်နေ့မှာတင်ခဲ့ပြီးတော့တကယ်အောက်တလွဲဂိုးတွေကိုပဲစူးစီးပြီးတင်ခဲ့တာဖြစ်ပါတယ်။ဒါအပြင်ကိုတချို့ fact တွေကိုလည်းအဟုတ်လို့ပြီးတော့တင်ခဲ့ကြတာဒီလိုအနေပဲဖြစ်ပါတယ်။ Arsenal ကစားသမားချာကာက Premier League မှာအနီးကပ်ရတဲ့နှုံအများဆုံးကစားသမားဖြစ်နေဆိုတာမျိုးနဲ့တခြားပေါက်လို့ပဲစားသတင်းတွေကိုတင်ပြီးတော့အဟုတ်လို့ခဲ့ကြတာပါ။ဒီအပြင်ကိုအပြောင်းအရွှေ့သတင်းတွေကိုလည်း Photoshop ကျွမ်းတဲ့ Arsenal နဲ့ Man U fan တွေကအဟုတ်လို့ပြီးတင်ကြတဲ့နေကောင်းရက်မြက်လေးတစ်ခုလည်းဖြစ်ပါတယ်။အခုဆိုရင် Benfica ကစားသမားလေး Darwin Núñez ခင်ဗျာ Man U အင်ဂျီလေးကင်ပြီးလက်မှတ်ထိုးတဲ့ပုံတွေအများကြီးတက်နေပါပြီ။ United လိုမရှိခဏအသင်းမျိုးကဒီလောက်ကစားသမားတွေလွယ်လွယ်ခေါ်နေခဲ့ရင်တော့ Hotel လုံးနဲ့ပေးနေတဲ့နောက်တန်းကစားသမားတွေအစားတခြားသူတွေအရင်ရောက်ပြီးနေလောက်ပါပြီ။ဝဲရိုနီရဲ့ဘဝမှာအချစ်ဆုံးအသင်းက United မဟုတ်ပါဘူး။သူ့ရဲ့လက်မောင်းမှာဆွဲထားတဲ့တက်တူးကလီဗာပူးရဲ့အသင်းလိုဂိုလည်းကငှက်ပုံဖြစ်ပါတယ်တဲ့။သူကိုယ်တိုင်ပြောင်းရွှေ့ခြင်းခဲ့ပေမဲ့အပြောင်းအရွှေ့တွေမဖြစ်ခဲ့လို့စိတ်ပြက်ခဲ့ကြသေးတယ်ဆိုပြီးမရှိတာကိုအရှိလုတ်ခဲ့တဲ့သတင်းမျိုးတွေလည်းတက်လာနိုင်ပါသေးတယ်။ Photoshop နဲ့ဆွဲထားတဲ့ဒီပုံကို2015ခုနှစ်ကတည်းကအခုချိန်ထိတင်နေဆဲဖြစ်ပြီးတော့ဘီလက်သားတွေရဲ့ Photoshop စကေးကမြန်မာနိုင်ငံကအာဖန်နဲ့မန်ယူဖန်တွေကိုမမီတာကြောင့်မလို့တေချာကြည့်ရင်တော့နည်းနည်းလေးတော့ကွဲနေပါသေးတယ်။အင်္ဂလန်ဟာသူ့ရဲ့နောက်ဆုံးရထားတဲ့ကမ္ဘာဖလားကြီးကိုဂျာမနီကိုပြန်ပေးပါတော့မယ်။ Goal line နီးပညာတွေခက်စားလာတော့အဲ့ဒီပွဲမှာအင်္ဂလန်သွင်းခဲ့တဲ့ Goal က Goal စီးကိုမကျော်ခဲ့တာမလို့ဂျာမနီကိုအနိုင်ပေးလိုက်တာကြောင့်ဖြစ်ပါတယ်။ဒီချင်းကအတီပေါက်နောက်ထားတာဖြစ်ပေမဲ့ဘိုးအကြီးအင်္ဂလန်ကတော့သူ့ရဲ့နောက်ဆုံးရထားတဲ့ကမ္ဘာဖလားကိုအသေးထွက်အရှင်ထွက်ဘာနဲ့မှအထွက်ခံမှာမဟုတ်ပါဘူး။ဂျင်းဆိုပေမဲ့ဝတ်သားဘက်နဲ့မှာကိုက်မိနိုင်ကြသေးတာကြောင့်မလို့ဒီလိုနေ့သတင်းတွေကိုလုံးဝမယုံရပါဘူး။အာဆင်နယ်ရဲ့လက်ကောင်ဂန်နာဆော့ရက်စ်လေးကအာဆင်နယ်မှာလစာလုံးလုံးလောက်လောက်မရလို့အဆုံးခွာသွားပြီဆိုတဲ့သတင်းမျိုးတွေအပြင်ကိုမှဦးစိန်ပေါ့ကိုခွဲယူလိုက်တဲ့ဝက်ဆန်စတဲ့သတင်းလိုမျိုးလည်းရှိပါသေးတယ်။ဆိုတော့ဝတ်သားဘက်နဲ့ဂျင်းမမကိုက်မိစေဖို့ဆိုရင်ဒီနေ့သတင်းတွေလုံးဝမကြည့်ကြဖို့ထပ်ပြီးတော့ပြောချင်ပါသေးတယ်။အယုတ်လေးအေးလုတ်ပြီးပောက်ကရသတင်းတွေမှန်သမျှထိုင်ရှင်းနေတဲ့အုပ်စုတစုကတော့ရှိနေအောင်မှဖြစ်ပေမဲ့မြေပြင်လွှာပေါ်မှာလူတွေတိတ်များလို့ဒီကနေ့တော့အာကာပြင်လွှာပေါ်မှာသွားနေကြဖို့တိုက်တွန်းလိုက်ပါစေ။ပြီးတော့စတင်နဲ့ပေါ်လေးလည်းရှိအောင်မှမလို့အားရင်ပြဖြိုးနေစေဖို့ baby biter တွေတောက်ပြီးတော့တောက်ကြံနေလေးမှစောစောစီစီအိတ်တင်ပါတယ်။တေချာတာကတော့နိုင်ငံတကာမီဒီယာတွေကအစား prank နဲ့လောက်ကြမှာဖြစ်ပေမဲ့ crash လေးကတော့ရောင်လို့တောင်လှည့်ကြည့်မှာမဟုတ်ပါဘူး။ဒီလိုနေ့မှာအယူခွက်တွေနေနိုင်ကြသေးတဲ့အတွက်ဘာကုန်းနဲ့စပြီးဝါလုံးနဲ့လုံးနဲ့ဒီဘဝကိုဂျင်းတွေပဲအတောင့်လိုက်မမျိုးမိစေဖို့ဒီလိုနေ့သတင်းတွေကိုမယုံဖို့ထပ်သတိပေးလိုက်ပါရစေခင်ဗျာ။